มิงลาบาปริเตจิวีดีกันีมาโรท่องกุยาคนเสดตรงคนกาทวีชีทักเดตามินเนจุนสวยเซจันดราม่ายุคเชนลีกูตินเซปิตวาลูบารีลูทูกาตามินเนจุนเอปเตปิโดไม่ใช่ปีนิจารานเนยุคเชนกาซาปิวทาวารีแต่โชคการอเอดีจุนกูดูยังไม่ด้วยสุนเปียนียาอภิเษกชูมิญจาวารีอไม่ด้วยสวากการอลูทูกาตีตัวตินเนยาสวกังเรียอภิเษกอภิเษกชีเดลุไม่อยู่ทาร์เรตุยกูตัวไว้สูรูราเวพิบารีนาวเยเซียลูทูสุการอดูยังเลเบนุยกูจูเกนสุไลเมสุโนไปเซนตเปียมามากงจามากูลูดัตมาสุกูท้าวแปมพัวตัวดูกาพระเจ้ามีอาคุนปีนียามาเลสุบีมีคนทบารีปรมาสงปยากเวมาจูปีตาผัวจัมปีกเรดิลูทูสุกาบาลูดากูน้ำมันเลดาเลสวากูพอปนี่เคบารีลงเกเรตองนี่กับอเมริกันตียายงโชคหาตีแดงปีชิงกูอชิคันอุปดีเนมักไกญีบูโลอุปดีทุกเคบารีสัจเจลาจาเรคามารอตามินเนจุนโลปูตีจาเรลงชงยี่อเมียนโซเทนเตยี่ซันตาซันบรูโนมาตะเตตจุนอเปียดันชามาคันยาเดยาสุอตาริโกทอปันเมอซีซินตะคูอะตวยแคลิฟอร์เนียปีเนกาลูทุหาเมปีทอกคันเคจาบารีตามินเนจุนอปอมาปัตตมาตันลูตัตมุโลမျိုးตุนญีเดยาสุอมุမျိုးကိုจูလွန်ခဲ့ကြတဲ့အကျဉ်းသားတွေရှိပါတယ်သူတို့ရဲ့အပြင်ကပါကြီးနဲ့ထိတွေ့ရချင်းဟာထောင်တာအတိတ်တွေရလာအချိန်နဲ့အခြေခံမရှိမဖြစ်လိုအပ်တဲ့ပစ္စည်းတွေကိုလာပို့တဲ့အချိန်တွေပဲဖြစ်ပါတယ်အဲ့ဒီမှာဆိုတော့နေရံတွေအဆောင်တွေစီးမြင်းတွေတခုမှမရှိပေမဲ့ထွက်ပြေးလွတ်မြောက်ဖို့ကလည်းမဖြစ်နိုင်ပါဘူးတင်းမော့ဟာတခုထဲတော့ဘေးကင်းတဲ့လေးငယ်လမ်းကြောင်းလေးကသာတတိထားသွားရပြီးတော့ဂျန်တဲ့ကျွန်းတစ်ခုလုံးကလက်စစ်နဲ့ထိန်းချုပ်ထားတဲ့မိုင်းဝင်တွေဝန်းရံထားပါတယ်ဒါကြောင့်အရင်ခံအဖြစ်တီးဖို့ရွေးချယ်မလားဒီအတိုင်းပဲတီးမလားဆိုပြီးပဲရှိပါတယ်နောက်ပြကွဲမှာကျွန်တော်တည်င်းထောက်ဝေကပြည့်မှုတွေကိုဖော်ပြဖို့ရာစုသားစင်းတွေကိုကြည်ပါလိသူတို့ကအနေငယ်ကိုရွေးချယ်လိုက်ပါလိတာမီနယ်ကျွန်းကိုတလောကမှာအပို့ဆောင်ခံလိုက်ရတဲ့မီကမန်စင်မှာသူတို့အထက်ကတယောက်ဖြစ်ပါလိတရားသူကြီးဂျူလီယပ်ကလေးရဲ့အမိန့်အရာပြည်တံချမှတ်ခံထားရတဲ့ကမန်စင်မှာတရားဝင်တည်သွားပြီလို့ကြေညာခံထားရပါလိတကယ်တကယ်တာမီနယ်ကျွန်းအပေါ်မှာဆိုတော့ဘယ်လိုဖြစ်ပျက်သွားတာလဲဆိုတာစူးစမ်းချင်စရာဖြစ်ပါလိကမန်ကိုကျောအပေါ်မှာချထားခဲ့တော့ရောင်းကိုင်းပြီးတင်လေဒီရီတွေရဲ့တွန်းတင်တာကိုခံရတဲ့လူတီအလောင်းအများကြီးကိုတမကမြင်ရပါတယ်။တမဟာဇေယဝန်တယောက်ဖြစ်ခဲ့တဲ့မီဖိုနဲ့တွေ့ပါတယ်။မီဖိုကတမကိုကျောအကြောင်းနဲ့ရှိတဲ့လူရဲ့အကြောင်းအတူချုပ်ချင်းပြပါတယ်။သူကလွဲပြီးတော့ကျောအပေါ်မှာရှိတဲ့လူအိုင်းဟာလူတက်သမားဖြစ်ပုံကိုသူကတမကိုရှင်းပြပါတယ်။နောက်တနေ့ပါစဉ်တော့ကမန်က6ကမ္ဘာအပေါ်တက်ပြီးတော့ကျောအပေါ်မှာရှိတဲ့ရွာငယ်လေးကိုတွေ့ရပါတယ်။အဲ့ဒီမှာဆိုတော့သူမကမန်ဘော်ဘီနဲ့တခြားအချင်းသားတွေကိုတွေ့လဲရပါတယ်။တာမီနယ်ကျွန်းကနေကြိုးဆိုမှုအဖြစ်မန်ကလူအရင်းအရှိမှသူမကိုကိုထိလျောက်ကျူးလွန်ပါတယ်။သူမဟာအကူအညီအော်ဟစ်တောင်းခံပေမဲ့ဘယ်သူကမှသူမကိုမကူညီပါဘူး။မန်မှာကိုကကိုထိန်းချုပ်မှုရှိမယ်လို့မထင်တာပါဘူး။သူကအဲ့မှာပဲရက်တန့်လိုက်တာအံ့ဩစရာမရှိပါဘူး။အဲ့ဒီနောက်ကျွန်းအပေါ်ကအမျိုးသမီးအချင်းသားတွေနဲ့သူမဟာစကားများပါတယ်။သူတို့ဟာကျောအပေါ်ကယောက်ျားလေးတိုင်းပိုင်ဆိုင်တဲ့အရာတွေလို့သူမကိုရှင်းပြပြီးတော့သူမကလည်းဒီအလုံမှာပူပေါင်းပါဝင်ရမှာပါလို့ပြောပြပါရီဒီကျွန်းကတော့မဝဒီရဲ့အတွက်အိမ်မက်ဆိုးတွေပဲဖြစ်ပါရီဘော်ဘီနဲ့မန်ဟာဒီကျောအပေါ်ကအခြေအနေတွေကိုစီမံနေတဲ့သူတွေဖြစ်တယ်လို့သူတို့ကသူမကိုရှင်းပြပါရီသူမကသူတို့ရှင်းပြချက်တွေကိုအတိတ်ပဲမရှိဘူးလို့မမြင်ပါဘူးဒါကြောင့်သူတို့ကိုဖန်ထားရကနေလွတ်မြောက်အောင်လုပ်မယ်လို့သူမကပြောဆိုပါရီနောက်တနေ့မှာဆိုတော့လေကွေးအထက်အလုံးလုံးနေကြတော့တရေရောက်ကများမန်နဲ့ဘော်ဘီတို့ကိုဆန့်ကျင်ဖို့လှုပ်ခဲ့သလားဆိုပြီးကာမန်ကပြောပါရီကျူစာခဲ့တဲ့လူတွေတိုင်းပိုကောင်းတဲ့နေရာကိုရောက်သွားပြီလို့သူမကတည်လဲရပါတယ်။အဲ့ဒီနေ့မှာပဲရှင်နိုးဆွဲလူဟာအမျိုးသမီးတစ်ယောက်ကိုရေးတိုက်ဖို့လုပ်ရင်းနဲ့တခြားအကျဉ်းသားနှစ်ယောက်နဲ့ပြဿနာဖြစ်ပါတယ်။ဆန့်ကျင်ဖက်လောကမှာဆိုတော့ကျင်နာမှုဟာစီကံရှိုးဖောက်မှုဖြစ်ပုံပဲဖြစ်ပါတယ်။မန်ကကြောင်းဝင်လိုက်ပြီးတော့ရံဖြစ်တာကိုရက်တန့်လိုက်ကဘော်ဘီကအမျိုးသမီးဝင်လဲအလုတ်မလုတ်ရတော့ဘူးလို့အမိတ်အသင့်ပေးလိုက်ပါတယ်။အဲ့ဒီနေ့ခင်းကစပြီးတော့သူတို့ကကိုရောင်တစ်ခုဆောက်လို့ကြရမှာဖြစ်ပါတယ်။အလုတ်လုံနေတော့မင်းစင်ကသူမရက်လက်ကိုထိခိုက်မိသွားစေခဲ့ပြီးဆရာဝန်ဖြစ်တဲ့မီဖော့ဟာသူမကိုကူတာပေးခဲ့ပါတယ်။သူကသူမကို6ကမ်းပါတခြားတစ်ဖက်အကြောင်းအတိပေးခဲ့တင့်တယ်လို့သူမကပြောဆိုပါတယ်။မီဖော့ကသူမသာတခြားသူတွေနဲ့တွေ့ဖို့6ကမ်းပါအပေါ်မှာတက်ခဲ့ရင်တော့သူမတည်သွားလောက်မယ်လို့ပြန်လဲထောက်ပြပါတယ်။မန်ကကြောင်းဝင်ဖြစ်လိုက်ပြီးမီဖိုပြန်ညစ်ပတ်တဲ့လိုအပ်ချက်တွေကိုစောင့်မျှော်နေတဲ့သူမကိုအလုပ်ပြန်လုပ်ဖို့အမိန့်ပေးပါရီအဲ့ဒီနောက်မန်ဟာအမျိုးသမီးရဲ့အခန်းကိုလာပြီးတော့သူတို့ညဆိုင်အလုပ်လုပ်ရမယ်လို့ကြေညာပါရီသူကတ냐တာအတွက်အမျိုးသမီးတယောက်ချင်းစီအတူနေပေးရမယ်ယောက်ျားတွေအမိကိုပြောပြပါရီအမျိုးသမီးတယောက်စီက၄ယောက်ကနေ၅ယောက်အထိလက်ခံခဲ့ပြီးဘန်နီလို့ခေါ်တဲ့အမျိုးသမီးကိုတော့ဘော်ဘီအတွက်တီးတန့်ထားပါရီမန်ချီအဖြစ်သူတို့အလုပ်မှာဘန်နီလိုမျိုးသူတို့ကလည်းလုပ်မယ်လို့သူကမပြောလင့်ထားပါဘူးနောက်တနေ့ယောက်ျားသားတွေရဲ့စောင့်ကြည့်နေတဲ့မျက်လုံးရင်းအောက်မှာအမျိုးသမီးတွေကသူတို့ရဲ့အဝတ်အစားတွေကိုရှော်ဖွက်နေခဲ့ပါရီသူတို့ကိုဖမ်းထားခြင်းနဲ့ယောက်ျားတချို့ကြောင့်ဒီလမ်လို့ခေါ်တဲ့ယောက်ျားတစ်ယောက်ကအဝတ်မမြန်ရှော်ဖို့အတိပေးပါရီ
ดิลูเอฮาอินดงกะสแคนกะนี่บอบีนินทุ่งดาคันทายาปีมีมีเช่นตัดผู้อเมริกทุ่งคันทายาได้ตัวเอลูดิลามกะเช่นเปล่าไหมเอริเอชิมาเบอเมียวตุ้มเวก้าเซสก้าพยอนิจายเนี่ยแบนดีลงวะสก้ามาพยอนิจายเองก็ตีเช่นนี้จ้าไหมโดยก็ดิลามตัดดิปีท่าได้ลูเอก้าชงก็ไต่ไข่ไหมไต่ไข่ได้ตัวเอก้ากินเศร้าเนี่ยเยาจ้าจินตารีก็ตัดไปเลยไหมตามีเนี่ยจวนปอกานี่กุยเนี่ยน่าทับปุ๊ดูนี่ตันนี่แบบเช่นไหมเอดีนี่ยังน่าไปเมียวตุ้มเวเนี่ยเยาจ้าเอก้ามีปงเนี่ยสแคนชานิจ้าปีเยาจ้าวิเทก้าเตียฮะกับลูกคนเอียกูซาต้าหนีจ้าวารีเอรีเนียเพชรมาสนอดีลามกาจวายลูกอมียาเรอมิวตุมิวเอเทกาเตียกูลิงไปเสียจันจันแดงกายตัวนี้ดากูมีเนียวารีดาวิเมตุมาหาตุกูซูบูจิมาไลปีตุกาตุมาโกลูปีเลวารีตุมากาตุยาบีกันเนทัลลาเดคามารอดีลามกาตชาตุยาไทยเนเพกูเปียงลาปีเกินทาเรอตากูซาวารีมีปงเยตชาตเพมาสนอจวายกาเยาจารีเอเทกาเตียกูที่ด้วยชิกามูลิเวลูนิเคปีตุกาเลสิกปาลาเควารีดีอพยพมุกาดีลามโกยงชาเซซูซีเคบิโรตัวใหญ่เล็กเท่ากับอัตาวิโกจันจันเด่นนวลพี่นิดาโกมีเนียบารีอัตาโกเอดิลูยาข้าวโลตุยนิมาที่ชาเบปเชบารีเอดิญาหน้าไปจวายเนยาวจ้าจินตารุกาตัวใหญ่เชื่อเซลังโกเซลังเล่าสาวนิจารงดีลามกาตัวใหญ่ที่ได้ตุยบิโรเงเนกเอาอย่างยันอัตเตโกทุไลกาจวายโกตุเนอัติอันดามาเชติโนคันเคบารีตัวมาใหญ่เงี้ยสุดแตงกาแต่ชายยาวจ้าตัวรีโกนูด้าสิเคปีดีแลมโกตัวรีกาลากคอตัวบิดอจวายกาตุกุเซโซวารีนาวตันีมาสนอตัวหาชี้เสตตัวเมฆขยี้อัดแวบพิเศษจ้าบิดอกามันกาตัวกุฉันทักเขมยาวจ้าวีโกสันจินสนาปยาวารียาวจ้าวีหาเอ็ดดิลูมันเล่าจังเตติเขมารีตัวกาลูกเขยเปียนาวเบมาเปียนสงจ้ามาเลสวากูเอซีสินซาจาวารีเอรินาวเนียวต้องยาอัดแวบเพียรู้สุขเขยไรจ้าปีอุติยาอมิโมซีทวักขวาตัวจ้าวารีกามันโกเลตุมาเยตัวเพออีจีเนี่ยมียาบิดอตุมาอตงอยู่เคเรตุยะดาโกตุมากะเปียนไปวะริเอนีนาวตรุโกบอบิโดซีกะเนบ้าจองขอทุ่งลายาดาเลโลตุมากะตุโกเมไลปิรอตุกะเตี่ยวเทงามยายาดาโกมันใจบุโลเปียนเลตงเปียนมาริเปียกั่วกะเลเมมิ่งตวายเนตรุกะอะนันเนผะเลไลจากาอเมทาวระเปียวชินซวาเนนีตวาบาดอเมโลทิเมซินอลงวะมะหุบาวดากะตามิเนจ่มเมผิดบาริเอรีนีมาเวจวายหาเมอะแท้มายีโชนิโดดีลัมกะเลเผ็ดตวายเนเมียนไลกาตุมายีอะแท้กะถั่วลาเดอะฉิงอะทีตุกะแยกปีซ่องจีนิเคบาริตุมากาตุยะอาชิมาโออะซาวัวปะบิรอตุอาตุกุตุเถิงชอบโจซาบาริตุมากาปะอองชิเดเนียซีตุโกมะขอบิรอตุยะกูอะปอโกซวยแมเสียก้องซวาเนปะยีวินเนปุ่ลิงปีกาปะอองอะเทกาปะรีโกซวะปิไลบาริปะวีกาดีลัมโกตุบัวตั่วตุซีโกตะหงทูลาเคราจาตุกะยีกันอะเทโกทริปะปะเนปี้ซินตั่วเคปีลูไหงกาตุโกยีมอบาริติงกันซากะรออะเมียวตะมิวีโกตริทาพุเนปะวีเนมะชุ่มมีโพเวผิดบาริตรุอาลองยีมอนี่จารองบอบียะลูเอกาตรุโกไตไคปิรอตรุอัจฉินไตไข่จารากูมียาบารีตรุอเทกะตะชู่อาถั่วปี้ผู้จู้ซาปิ๊ดอตรุกูไล่พั้นผู้ลุเดบอบี้แยลุยแอตั่วท่องช่องริสินทาบารีตรุอเทกะเตี่ยวท่องช่องมีตั้วแค่ปี้อัตตคันไล่ยาบารีดากูมีเนมันหาตุ้ยแยมจีมะแน่ผิ่มูกูตะชาตุ้ยแทนพอปะบารีตรุแยดุขะทุกข์ริกูบอบี้กูอติเสยเปียวปะเนเดมันกูนอกปะกั่วมาปะตาบารีตีตั้วแดลุยเนอัตเสชินจันแดลุยแอจองตุกูเปียวปะบารีถั่วปี้ตั้วแดอจินตาอาลองกูชิ้นปิ๊ดดาลุฉินเดลุบอบี้กะมันกูเปียวบารีเอดีญาณเอาไปมาสินออมิโอตมิเวเนอตูชิเดตะชายอกจาริหาซโซยัวทิกะเดียยะทาเดกิกิโลอมียาเดตรุอะเทกะลูเตียวกูอะเตกเกโพจูซานิเคบาริกามันโกกาเนโลขอเดยอกจาริอะเทกะเตียวตุมะปะคงโกเนิบปินิดานาวปะกั่วมาปะตะไลบีนาวโซมารอตรุเนอะเปียนอะลันนันไลจาบาริตามิเนจูมาก้องเนอะอะยาริผิดปอนิตีเดซวาโกมียารากะวันดาเซียเบผิดบาริเอดีเฉยมาตะนาเซียกิกิกะคริปโดมาเอปยอตวาเคบาวินาวตะนีมาสินอถั่วปีลาเดยอกจาริกาบอบีเนตุยะลุยโกเบลูရှင်းပြရမလဲဆိုတာအစီအစဉ်ဆွဲကြပါရင်သူတို့ကဆလာဖာနဲ့တခြားပစ္စည်းတွေကိုအတုံးပြုပြီးတော့လက်ပြဘုံတွေလုပ်ဖို့အစီအစဉ်ပါရင်အဲ့ဒီနောက်သူတို့ကကီကီကိုမြုပ်နှံပေးကြပါရင်နောက်ပြကွက်မှာဆိုတော့ဘော်ဘီနဲ့သူ့ရဲ့လူတွေဟာနောက်တင်ဘော့ကဘယ်အချိန်မှလာမလဲဆိုတာကိုတိရဖို့အတွက်ရေဒီယိုတစ်ခုတက်ဆင်နေတဲ့အကြောင်းပြတာပါရင်အဲ့ဒီအချိန်မှပဲထွက်ပြေးလာတဲ့ယောက်ျားနဲ့မိန်းမအချင်းသားတွေဟာသူ့ရဲ့လက်လုပ်ဘုံတွေကိုထုတ်လုပ်ဖို့ကုန်ကျန်းပစ္စည်းတွေကိုစတင်စုဆောင်ပါရင်ပါဝင်ပစ္စည်းတွေကိုနန်းနန်းဆန်းဆန်းအမုတ်ကြိတ်ပြီးရနောက်မှဆိုတော့လှုပ်ပြီးသွားတဲ့အသင့်သုံးလက်ပြဘုံတစ်လုံးရရှိလိုက်ပါရည်ဒီလိုဖြစ်ပြနေတော့တီးလို့ခေါ်တဲ့ဘော်ဘီရဲ့လူရဲ့အထက်ကတယောက်ဟာဘန်နီရေတခွမှာတယောက်တည်းရှိနေတော့ဒူမကိုတိုက်ခိုက်ပါရည်ဒူမကိုတခြားသူရဲ့ကဘော်ဘီစီခေါ်သွားတာကြောင့်တီးကနောက်ဆုတ်လိုက်ရပါရည်ဒါကရေတခွကိုမတွားတဲ့အကြောင်းရင်းအတိအကျပဲဖြစ်ပါရည်အဲ့ဒီနောက်တီးဟာထွက်ပြေးနေတဲ့အချင်းသားတယောက်နဲ့တိုက်ခိုက်ပွဲဖြစ်ပြီးတော့နောက်ကျောကိုဒါနဲ့အထိုးခံလိုက်ရပါရည်
เอรินาบอบีเนแมนกาแบนิฮานอตนิจายโนเยคาริยาโพตรุอตเวงาซากาวลีพิมาโซปีเปียวซุนิราโกมิยาบารีตะเผ่มาซินอกามันเนตะชาอะมิโอตะมิเวกาตุมะโกเกเตนโพจูปันยานีลันชาบารีบอบีกาแบนิโกดอกช้องดิมาจูเนชีปีย้ายเนตาโกตรุกะส่งจีนิจาบารีအမျိုးသမီးဝဲထဲကတယောက်ဟာအကူအညီခေါ်ဖို့ပြီးသွားတော့ဘော်ဘီကဗန်နီကိုဆက်ပြီးတော့ရိုက်နေပါလေရေခါပဲယူလာတဲ့တင်းပေါ်လာနေတာကိုအဝေးကနေမြင်ရပါလေအဲ့ဒါကဘော်ဘီနဲ့သူ့ရအဖွဲ့ကိုမမြင်ကွယ်ရပြေးသွားစေခဲ့ကပုံအောင်စေပါလေရေခါပို့တဲ့အရာရှိနှစ်ယောက်ကဘော်ဘီလူအထက်ကတယောက်ဟာတင်းမော့စီကူးခတ်လာနေမှမတိပဲနဲ့ရေခါဝေကိုလာပို့ပေးပါလေသူဟာတင်းမော့အပေါ်ကအရာရှိကိုတိုက်ခိုက်ပြီးတော့တပ်ပစ်လိုက်ကသူ့ရတနတ်ကိုတုံးပြီးဗန်နီကိုကူညီဖို့လုပ်နေတဲ့တခြားအရာရှိနှစ်ယောက်ကိုတပ်ပစ်လိုက်ပါလေထွက်ပြေးနေတဲ့အကျဉ်းသားတွေဟာကမ်းရှိမှာရေခါဝေယူဖို့ဆင်းလာပြီးတော့ကြောက်တော့အနောက်မှာပုံနေရကထွက်လာတဲ့ဗန်နီကိုတွေ့ရပါလေနောက်နေ့မနေ့မှာဆိုတော့ထွက်ပြေးနေတဲ့အကျဉ်းသားတွေကဘော်ဘီနဲ့သူ့ရလူတွေကိုတိုက်ခိုက်ပြင်စင်ပါလိသူတို့ကဘော်ဘီရဲ့စခန်းကိုရောက်လာပြီမဲ့ဘော်ဘီကိုမမြင်ရပါဘူးသူတို့ရဲ့တိုက်ခိုက်မှုကိုစီစဉ်ဖို့အမျိုးမျိုးသောအဖွဲ့တွေအဖြစ်လူစုခွဲလိုက်ပါလိဂျွိုင်းဘန်နီနဲ့ဒီလမ်တို့ဟာနေရာယူရမယ့်အတီညာကိုအပြေးသွားကြပါလိဂျွိုင်းကသူမအဖို့စပြီးတော့ဝေယံပြရင်တော့ဘုံကိုဖွင့်ပြီးမီးရှို့ကဟီတန်ရှောက်အထက်ပြစ်ချလိုက်ဖို့ဘန်နီကိုပြောပါလိသူတို့ကဘော်ဘီရဲ့လူတွေကိုစတင်ရှင်းလင်းပါလိကန်နေနဲ့ဂျွိုင်းကအကွင်းအထက်ကိုပြေးသွားပြီမဲ့ဘော်ဘီလူတချို့နဲ့စုံပြီးပါလိလူတယောက်ဟာသူ့ကိုအလဲမထိုးခင်အထိကန်နေကဘော်ဘီလူလေးယောက်ကိုရှင်းထုတ်ပြလိုက်ပါလိဘော်ဘီလူရဲ့နဲ့ထွက်ပြေးအကျဉ်းသားတို့ဆက်ပြီးတော့တိုက်ခိုက်ကြပါလိဘော်ဘီကကန်နေအပါအဝင်ထွက်ပြေးအကျဉ်းသားအများစုကိုရှင်းပြလိုက်ပါလိထွက်ပြေးအကျဉ်းသားတွေဟာချုံပေါ်အထက်အပြေးလွှာအကာအကွယ်ယူလိုက်ရပြီးဘော်ဘီကိုဘယ်လိုရှင်းပြရမလဲဆိုတော့နီလန်ထုတ်ဖို့စူးစမ်းပါလိလီလိုအမိရတဲ့ထွက်ပြေးအကျဉ်းသားကလက်ပြပုံဘယ်လောက်ကြံ့သေးတယ်လဲလို့မေးလိုက်ပြီးတော့သူမကတလုံးဆွဲယူကဘော်ဘီတဲဝဲအထက်ကတခုကိုဖောက်ခွဲပြစ်ဖို့ပြေးသွားပါလိဒါပေမဲ့သူမပြန်ပြေးမပုံနိုင်ခင်မှာဘော်ဘီကသူမကိုတတ်ပြစ်လိုက်ပါလိဂျွိုင်းကအပြင်ထွက်ပြီးတော့အဝတ်စားကိုဝေယံပြပေမဲ့ဘန်နီဟာတုံတုံအားပုံစံနဲ့ရက်ယုံတာရက်နေခဲ့ပြီးဘာမှမလုပ်ပါဘူးထိတ်ထိတ်လန့်လန့်နဲ့ဒီလမ်ကဘန်နီကိုကူညီဖို့သူမစီပြေးသွားဖို့ကြိုးစားပေမဲ့သူကအပြစ်ခံလိုက်ရပါလိမ့်။အဲဒီနောက်ဘန်နီကဒီလမ်စီပြေးသွားပေမဲ့သူမကလည်းလက်မောင်းကိုဘော်ဘီပစ်ခတ်တာခံလိုက်ရပါလိမ့်။အဲဒီနောက်မီဖုတ်ကခြုံပုတ်ရအကြာကနေတွားရင်းနဲ့ဘော်ဘီပစ်ချက်တွေကိုရှောင်ကဘန်နီကိုကယ်ဖို့ပြေးလွှာပါလိမ့်။သူကပုံးကိုဖွင့်လိုက်ပြီးမီးလောင်လွယ်တဲ့အရေးတွေကိုဘော်ဘီရှိတဲ့ဘန်ကအထဲစီစီးသွားစေခဲ့ကမီးရှို့ပြလိုက်ပါလိမ့်။ဘော်ဘီဟာမီးဆွဲလောင်ရင်းနဲ့ထွက်ပြေးသွားခဲ့ပါလိမ့်။ဂျွိုင်းနဲ့တခြားထွက်ပြေးအကျဉ်းသားတွေကမီးလောင်နေတဲ့ဘန်ကစီတွားကြပြီးတော့ဘော်ဘီအမိကိုအော်ဟစ်နေကမျက်စိပြန်ပြီးတော့မမြင်နိုင်တော့တဲ့မန်ကိုရှာတွေ့ကြပါလိမ့်။နောက်ပြကွဲမှာဆိုတော့အကျဉ်းသားတယောက်ဟာစိတ်တကောင်စီကနေနှုတ်ကိုညှစ်ပြီးတော့အခုကိုဝင်ရှိနေတဲ့ join ကိုပေးပါလိမ့်ဒါကအန်ဩစရာတော့မရှိပါဘူးအခုမျက်စိကန်းသွားပြီဖြစ်တဲ့မန်ကဗန်နီကိုရေတဲတဲ့နေရာမှာကူညီပေးပါလိမ့်ဘန်နီကမီဖိုကိုကမ်းခြေစီဥဆောင်ခေါ်သွားခဲ့ပါလိမ့်အဲ့ဒီရေခါပို့အရာရှိတွေကမီဖိုကိုတွားခေါ်ပြီးဖို့သူ့ကိုတောင်းဆိုပါလိမ့်အစိုးရကနောက်ထပ်စူးစမ်းခွင့်တခုသူ့ကိုပေးချင်လို့ဖြစ်ပါလိမ့်အရာရှိတွေဟာသူ့ရဲ့အရှိမမီဖိုရက်နေတာကိုမတိကြောင်းအထင်ရှားပဲဖြစ်ပါလိမ့်ဒါကြောင့်မီဖိုကဒေါက်တာမီဖိုတိတ်တွားပြီလို့ပြောလိုက်ပြီးသူမပြန်ချင်တော့ဘူးလို့ပြောလိုက်ပါလိမ့်အကြောင်းရင်းကတော့ဒီနေရာဟာသူ့ရဲ့အိမ်ဖြစ်သွားခဲ့ပါပြီအရာရှိတွေကနောက်ထပ်အချင်းသူတယောက်ကိုခေါ်လာပြီးတော့သူမကိုကမ်းခြေမှာချထားခဲ့ပါလိမ့်ဘန်နီနဲ့မီဖိုကသူမစီလျှောက်တွားလိုက်ပြီးသူမရဲ့နာမည်ကိုပါလေ။သူမကဒါနာလို့အမိပြောပြလိုက်ပြီးမီဖိုကသူမကိုကြိုဆိုလိုက်ပါလေ။မီဖိုဟာအားလုံးရှင်းလင်းတွားပြီးမှသူတို့ကအမြဲထောက်ရပျော်ရှင်စွာနေထိုင်သွားကြတော့မှာပဲဖြစ်ပါလေ။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။